ကင်းနီပြည်နယ်ဒီမွန်ဆိုမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့စပေးရှောင်စခန်း၄ခုမှာစံပြက်လက်နေတယ်လို့စပေးရှောင်တွေကိုအကူအညီပေးနေတဲ့အတူတူရပြောပါရယ်စပေးရှောင်စခန်း၄ခုမှာရှိတဲ့အိမ်ထောင်စုတရာ၅၀ခုနှစ်စုကလူဦးရေ၈၀၀လောက်ဟာစံအကူအညီတွေလိုအပ်နေတယ်လို့ဆိုပါရယ် ဒါဖြင့်အဲ့ဒီစပေးရှောင်စခန်းလေးခုအပြင်တခြားစပေးရှောင်စခန်းတွေမှာလည်းစံပြက်လက်တဲ့အနေအထားမှာရှိနိုင်တယ်လို့ပြောပါရယ်စပေးရှောင်စခန်းတွေမှာစံပြက်လက်နေတဲ့တခြားတစ်ဖက်မှာစကောက်စီတပ်ကတည်ယူပို့ဆောင်ရေးလုပ်နေတဲ့လမ်းတွေမှာဂိတ်ချပြီးစစ်ဆေးမှုတွေလှုပ်ဆောင်နေတာကြောင့်စပေးရှောင်တွေအတွက်ရိခါတည်ယူပို့ဆောင်ရမှာခက်ခဲမှုတွေရှိတယ်လို့ဆိုပါရယ် စအနာတိမ်းပြီးတဲ့နောက်ကင်းနီပြည်နယ်ထဲမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာပြီးတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ဘေးလွတ်ရာတောထောင်တွေထဲထွက်ပြေးတန်းရှောင်နေကြရပြီးလက်ရှိမှာနေထိုင်စားတောက်ရည်အပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့စပေးရှောင်ကူညီသူတွေကပြောပါရယ်။